ကတိဗီဒီယိုလေးရဲ့မှာကျွန်တော်ပြောချင်တာလေးရှိတယ်ဘလို့တို့မှားချင်တာလေးလည်းရှိတယ်အဲ့တော့အဆုံးထိတော့ကြည့်ပေးပါခင်ဗျာ Hello guys my name is Marlin and ကျွန်တော်ရဲ့ channel မှာအကုန်လုံးအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ခုဒီနေ့မှာဗာပြောပြမယ်ဆိုတော့ကျွန်တော်မနေ့ကတုန်းကကျွန်တော် Fanny ဆော့မယ်ဆိုလို့နော် Survivor ဆော့မယ်ဆိုလို့သူတို့တောင်းဆိုလို့ကျွန်တော် Eternal Server နဲ့ free တစ်ခုထောင်ပေးလိုက်တယ်ဒါပေမဲ့အဲ့ဟာလည်းကျွန်တော်ထင်တဲ့အတိုင်းမှာတကယ်ထင်တဲ့အတိုင်းပဲအကုန်လုံး TNT ရေးသုံးတယ် TNT ရေးဆိုတာသုံးတာတော့သူတို့ယာပြီးမှသုံးတာမဟုတ်ဘူးနော် Survivor ဆိုတော့သိရမလား2 box စီသုံးတယ် hack တယ်အဲ့ဒါကိုကျွန်တော် hack တယ်လို့တော့မပြောဘူးပေါ့နော် hack တယ်ဆိုတာဒါခတ်တဲ့တစ်ဆင့်ယောက် wipe တင်မလား hack တယ်ဆိုတော့သူများရဲ့ privacy ကိုဝင်ကြည့်တာ privacy သူများရဲ့ဟာတွေကိုတင်မလားကိုက access ရသွားတာတွေဘာလို့ဒါ hack တယ်လို့ခေါ်ပါနော်အဲ့ဒါကကျတော့ဒါ cheat တာပဲကျွန်တော် hack တယ်ဆိုတဲ့အဆင့်မသုံးဘူးနော်ချိတာလွယ်လွယ်လေးကျွန်တော် cheat တဲ့ application သုံးလိုက်တယ်ထည့်လိုက်တယ်အဲ့တော့ဒါ cheat တာပဲဒါဘယ်သူဖြစ်ဖြစ်ရကျွန်တော်ညီမလေးအောင်သုံးတတ်တယ်ကွာတိလာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်အခုအစ်စ်ထောင်ဝင်မယ်ဒီအစ်စ်ကဒါ free လည်းမဟုတ်ဘူးကျွန်တော်ဝယ်ပြီးထောင်ပေးတာအဲ့တော့ဒီဟာကိုကျွန်တော်အခုလောလောဆယ်တော့တစ်လစာပဲဝယ်ထားပေးမယ်ဒါပေမဲ့ bro တို့ survival ဆော့တာကိုကျွန်တော်ခြေနေကြည့်မယ်ပေါ့နော်အဲ့ခုနအရင်အတိုင်းပဲလုပ်မယ်ဆိုရင်တော့လည်းကျွန်တော်နောက်ထပ်ဆက်ပြီးတော့ဆက်မဝယ်ပြီးတော့ပေါ့နော်ဒါပေမဲ့ကြွေကောင်းကောင်းလေးဆော့ကြမယ်ဆိုရင်တော့ကျွန်တော်တောက်လျှောက်ထပ်ဝယ်ပေးမယ်နော်အာ1.18 update မထွက်မချင်းကျွန်တော်တောက်လျှောက်အဲ့ဒါကိုအာကောင်းကောင်းလေးဆော့လိုက်အောင်ဝယ်ပေးမယ်ပြီးတော့အဲ့ဒီဟာက survival war ဆိုတဲ့အတိုင်းပဲ achievement တွေအကုန်ရမယ်အဲ့တော့ bro တို့အာပုံမှန် war မှာဆော့တယ်လို့မျိုးပဲ bro တခုလုပ်လိုက်လို့ရှိရင် achievement က bro ရဲ့ဒီအကောင့်ပေါ့နော် Minecraft account ထဲမှာပါ achievement တွေအကုန်ရမယ်အဲ့တော့ကျွန်တော်အရင်တစ်ခါပြောခဲ့လို့မျိုးပဲ building တွေပဲဆော့ဆော့နော် building တွေကို bro brother တို့ YouTube ကပဲကြည့်ပြီးတော့ပဲဆောင်းဆောင်းဒါမှမဟုတ် restaurant တွေကိုပဲကြည့်ပြီးတော့ပဲဆောင်းဆောင်းဘယ်လိုပဲဆောင်းဆောင်းအကုန်အဆင်ပြေတယ်အကုန်အဆင်ပြေတယ်အဲကျွန်တော်ဆောက်လဲဆောက်စီခြင်းနဲ့အဲ့တော့အကုန်လုံးကောင်းကောင်းလေးဆောက်ကြပါကျွန်တော် cave and cliff update ကိုတော့ကျွန်တော်ပိတ်ထားတယ်ဘာလို့လဲဆိုတော့အဲ့ cave and cliff update ကအကုန်လုံးတည်တဲ့အတိုင်းပဲ experimental features ဖြစ်နေတဲ့အတွက်နောက်ဘာတွေလာမလဲလဲအကုန်မသိသေးဘူးအဲ့ဒါကဘယ်လိုပြောရမလဲ trial version လိုမျိုးပဲရှိတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတော့ကျွန်တော်ပိတ်ထားတယ်အဲ့ဂျန်နေဟာတွေအကုန်လုံးကတော့အကုန်တူတူပဲပြီးတော့ java offhand torch တော့မထည့်တာဘူးဘာလို့ဆိုတော့ဒါ java မဟုတ်ဘူးပေါ့နော် bedrock ဆိုတော့အဲ့တော့မထည့်တာဘူးဒါပေမဲ့ဘရိုတို့အတွက် mob head တို့ပြီးရင် mini block တို့တခြားဟာတွေပေါ့နော်တခြားအစီအပြင်မဲ့ one player sleep တို့ပြီးလို့ရှိရင်ဘရို record ပါလုပ်လို့ရတယ်နော် record လုပ်ရင်ကျွန်တော် spectator mode တွေလည်းထည့်ထားပေးတယ်ပြီးတော့ armor stand ဆိုလို့ရှိရင်လည်း armor stand ကိုထိုင်နေလို့လည်းရတယ်ပြန်နေအောင်လုပ်လို့လည်းရတယ်ကိုယ်လည်းဖြောက်ထားလို့ရတယ်ရှင်းတဲ့များအကုန်လုံးအဆင်ပြေအောင်ကျွန်တော်ထည့်ရပြီ။အဲ့တော့အခုဒီတစ်ခါကိုကျွန်တော်တေချာစီနာလေးနဲ့ကျွန်တော်လုတ်ထားပြရအောင်နော်။အဲ့တော့ကျွန်တော်ဒီတစ်ခါအလင်းတစ်ခါကဆာဗာကြီးအဲ့လိုဖြစ်သွားကျွန်တော်စိတ်တော့မကောင်းဘူး။ဒါပေမဲ့လည်းfirst try ဆိုတော့ထားလိုက်တော့အဲ့တော့အခုဟာပို့ကျွန်တော်ဝယ်ပြီးတော့ထောင်ပြီးတယ်။အဲ့တော့အားလေးကိုတော့ကောင်းကောင်းလေးစောကြပါ။ Okay ။အဲ့တော့အခုပေါ့နော်။အခုဘယ်ဘက်တောက်မှာပဲဖြစ်ညာဘက်တောက်မှာဖြစ်အလဲမှာဖြစ်ကျွန်တော် screen ပေါ်မှာIP address ရဲ့ port ရဲ့ရေးရပေးမယ်။အဲ့တော့အဲ့ဒါကဝင်ဆော့လို့ရပြီ bro တို့24 hour online မှာ bro ကျွန်တော်ဖွင့်ပေးစရာမလိုဘူး bro တို့ဆော့ဖို့အတွက်ကျွန်တော်ကိုလာပြီးတော့ဖွင့်ပေးဖို့လည်းပြောစရာမလိုဘူး bro ကြိုက်တဲ့အချိန်မှာကြိုက်လို့ဆော့လို့ရတယ်တညာလုံး AFK တွေလည်းရတယ်ချစ်တဲ့မြတ်ဟာအကုန်လုပ်လို့ရတယ်နော် okay အဲ့တော့ yeah ကျွန်ရဲ့ SMP episode တွေမှာပြန်တွေ့ကြတော့ okay အဲ့တော့ good bye bye